ရှင်မတဲ့အခန်းကြီး6အငယ်25နေ34ကြောက်ကြီးပဲဆိုရင်ကျွန်တော်ဆိုရင်ကြောက်ကြချင်းပူပန်ခြင်းဆိုတဲ့အရာတွေတွေ့ရတယ်အငယ်29ကိုကျွန်တော်ဖတ်ချင်တာတင်တို့တွင်အဘေသူသည်ဆိုရင်ကြောက်ကြခြင်းအားဖြင့်မိမိ၏အသက်ကိုနှစ်အနေငယ်မျှပို၍ရှည်စေနိုင်သည်တဲ့ပြောထားတာဒီချမ်းချက်မှာလက်တကယ်လေးလာကြည့်တဲ့အခါမှာပေါ့နော်တက်ရိုက်ပါတာပြန်ကြည့်မိဆိုရင်တင်းတို့ရဲ့စိုးရင်ပူပန်ခြင်းကိုရပ်တန့်လိုက်ပါဆိုတဲ့အတိပေးခြင်းမျိုးခံရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့တရားဝင်ထုံဝင်ပူရီစိုးရင်ပူပန်မှုတွေဖြစ်လာတဲ့အခါမှာဘဝမှာအလှည့်ပြောင်းတွေအများကြီးကျွန်တော်တို့ကြုံလာရတယ်ဟုတ်တယ်နော်ဒီမတ်တဲ့အခန်းကြီး6အငယ်တွေကခုနကျွန်တော်ပြောတဲ့အရာတွေဖတ်ကြည့်တဲ့အခါကျတော့တွေးမိလာတာရှိတယ်ပေါ့နော်ဒီဘဝမှာဝန်ထုဝန်ပိုးတွေရှိလာရင်တော့တကယ်မေခွန်းတကယ်ကိုမေးရမှာပါဘာလဲဆိုတော့ယုံကြည်မှုဆိုတဲ့ကိစ္စဒီဝန်ထုဝန်ပိုးတွေကျွန်တော်တို့ခံရတဲ့အခါမှာဖယားသခင်ကိုရောမြတ်ကကျွန်တော်တို့ကိုဘယ်လိုနဲ့တိတ်နေဆိုတာပေါ့နော်သူ့အပေါ်မှာကျွန်တော်တို့ဘယ်လောက်ယုံကြည်မှုရှိလဲဆိုတာကိုကျွန်တော်တို့ပို့ပြီးတော့စမ်းစစ်တင်တယ်ကျွန်တော်တို့ယုံကြည်မှုရပ်တန့်သွားတဲ့အခါမှာကျွန်တော်တို့စူးရင်ပူပန်မှုတွေကပို့ပြီးတော့စတင်လာတယ်ကျွန်တော်တို့ကိုဖယားသခင်ကိုဆက်လက်ရှာဖွေဖို့သူ့ရဲ့နိုင်ငံတော်နဲ့ပြောင်းလဲခြင်းကိုဆက်လက်ပြီးတော့ရှာဖွေဖို့မေ့နေလာတယ်။ဘာဖြစ်လို့ဆိုအဲ့ဒီဆိုရင်ဘူပန်ဟုတ်ကနေရာစားထိုးလာတယ်။အဲ့ဒါကြောင့်ပေါ့နော်ကျွန်တော်တို့ဘယ်တော့မှမထိန်ချုပ်နိုင်တဲ့အရာမဟုတ်ဘဲနဲ့အရာကိုထိန်ချုပ်နိုင်တဲ့အရှင်ကိုသာယုံကြည်ပါဆိုတာပေါ့နော်ကျွန်တော်ဒီနေ့ပြောချင်ပါတယ်အရောက်စီတိုင်းဘုရားသခင်ကောင်းချီးပေးပါစေ။